အားလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်တို့ပြီးခဲ့တဲ့ဘက်က83.865ဩတာပါဗျာsite တော့ပြန်မပြတော့ဘူးเนาะဒီနန်းလေးကထိတ်တူထိတ်ကားသုံးလုံးထောင်တူကားသုံးလုံးတူပေါ့ဗျာဒီမှာလဲအိတ်ခါလေးကနောက်ဘူးထွက်ထားတယ်အဲ့လေးတစ်ခွန်ကသူရှိတစ်နှစ်ကကနန်းပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကားသုံးလုံးအတူထိတ်တူထိတ်လို့ဖမ်းလိုက်တယ်ဒီမှာထွက်မဲ့ကနန်းကသူရှိတစ်နှစ်ကဒီ865ဆိုတဲ့ကနန်းပေါ့နော်အဲ့လိုဖမ်းလိုက်တာထွက်မလာခဲ့ဘူးပေါ့ဗျာဘရိတ်ကိုတော့ဖြစ်သွားတာပဲအဲ့လိုဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့ကဒီနောက်ပွဲထိုးအောင်မဲ့ကနန်းကကျွန်တော်ဒီမှာ9ဘရိတ်6ဘရိတ်2ဘရိတ်ဆိုပြီးတော့အဲ့65နှစ်ကိုထိုးရုံပဲပေါ့ဗျာဒီမှာဆိုလို့ရှိရင်ကျွန်တော်တို့4ဘရိတ်3ဘရိတ်9ဘရိတ်ဆိုပြီးတော့439ပတ်လေထိုးရမှာပေါ့ဒီနေရာမှာ9ဘရိတ်က865မထွက်ဘဲနဲ့339ကြီးထွက်လာတာဆိုတော့ဒါပေးမလားမပေးမလားတော့မသိဘူးပေါ့ဗျာ439ပတ်လေလေးကတော့ရန်နေနဲ့နည်းနည်းတော့ထိုးရမှာပေါ့ဒီ339ကကျွန်တော်တို့ဒီ3ချိန်တုန်းကထိုးခဲ့ဘူးတဲ့ကနန်းပဲပေါ့နော်အဲ့ကနန်းကဘယ်ကနေလာလဲဆိုတော့ကျွန်တော်ဒီ390တွေကနေလာတာပေါ့နော်390နှစ်ချိန်မှာ390ထွက်တယ်နှစ်ချိန်မှာ390လို့ထွက်တယ်ပေါ့ဗျာအဲ390ကနေပြီးတော့1 2 3 4 5 6နှစ်ရှိရင်ကျွန်တော်တို့ဒီမှာ9နောက်ပိတ်ရှိရပေါ့နော်အဲ9နောက်ပိတ်ကအောက်ကို9နောက်ပိတ်လို့ဆင်းပြီးတော့3ညထိတ်နဲ့ဘရိတ်9လို့ထွက်တာပေါ့နော်ဒီ390ကနေလည်း1 2 3 4 5 6နှစ်ရှိရင်ဒီမှာ4နောက်ပိတ်ရှိတယ်ပေါ့နော်အဲ4နောက်ပိတ်ကကျွန်တော်4နောက်ပိတ်နဲ့ပဲ3ညထိတ်နဲ့ဘရိတ်9လို့ထွက်တာပေါ့နော်အဲ့လိုကနေပြီးတော့ဒီမှာ390လို့နှစ်ချိန်မှာထပ်ထွက်တယ်ထပ်ထွက်တော့1 2 3 4 5 6နှစ်ကြီးတော့ဒီမှာ9နောက်ပိတ်ပေါ့နော်အဲ့တော့အဲ့9နောက်ပိတ်နဲ့ကျွန်တော်3ညထိတ်နဲ့ဘရိတ်9 3ည3ည9ဆိုပြီးတော့အဲ့တုန်းကထိုးခဲ့တာဒီနန်းလေးမှာဘရိတ်9စိုက်လေးရှိတော့အဲ့တော့ထိုးခဲ့တာပေါ့ဗျာထိုးခဲ့တော့မထွက်ဘူးဒါပေမဲ့ तू က3ကတ်ဆိုတော့ဗျာမွေးကနန်းအနေနဲ့ပြီးသွားတာဒီရောက်မှလာထွက်သွားရောအဲ့ကြတော့အခုအဲ့ရနေပြီးတော့ကျွန်တော်စက်ကြည့်လိုက်တော့ကြတော့ဒီ390ကနေပြီးတော့6နှစ်ချပါဗျာ6နှစ်ချနှစ်ထဲမှာကျွန်တော်တို့ဒီ2ချိန်ကနေဒီ6ချိန်ပေါ့6နှစ်ချဒီ390ကနေ6နှစ်ချလိုက်ရင် तू က365ထွက်တာ365ပေါ့နော်365လေးရဲ့အဆောင်မှာ तू က435ဆိုတဲ့ကနန်းဒီကနန်း1ချိန်နဲ့365လို့ထွက်ထားတာလားပေါ့နော်ဒီ390ကနေဆိုရင်ကျွန်တော်တို့6နှစ်ရီလိုက်လို့ရှိရင်လေ6နှစ်ရီပြီးတော့ကျွန်တော်တို့6ချိန်မြောက်မှာလေကျွန်တော်ဒီမှာ653ပတ်လေပဲ तू ကထွက်မဲ့ဆိုရင် तू တောင်းမှာလဲကျွန်တော်တို့1ချိန်လေးပေါ့နော်653ထွက်ဖို့1ချိန်ဖြစ်ဖို့အတွက်963လေးရလဲထွက်ပေးထားတာပေါ့နော်အခုအဲ့လိုမျိုးဖြစ်အောင်မလားပေါ့နော်ဒီမှာ390ကနေ6နှစ်ရီ6ပင်မြောက်မှာကျွန်တော်တို့653ပတ်လေလေးဒါဆိုရင်တော့ဒီမှာထွက်ပြီးသားဆိုတော့ပြန်ကြဖြစ်သွားမှာပေါ့နော်653ပတ်လေးထွက်အောင်မလားပေါ့နော်ဒီမှာ653ဖြစ်ဖို့အတွက်သူ့ဆောင်မှာလဲ1ချိန်တော့မဟုတ်ဘူးကနန်းတေကြီးကကျွန်တော်တို့ဆင်းပေးထားတာကြအဲ့လိုမျိုးဒေဆင်းပေးထားတာမျိုး653ကနေ653လို့ဒေဆင်းပေးထားတာမျိုးတစ်ခု1ချိန်မဟုတ်ဘဲနဲ့လေဒေကြီးပေးသွားတာမျိုးတစ်ခုကျွန်တော်ပြမယ်နော်အဲ့ဒါလဲကျွန်တော်တို့အဲ့ဒါကြတော့ကနန်းတစ်ခွက်ပေါ့ဗျာလောသေးကကျွန်တော်တို့653ပတ်လေလေးပေါ့နော်ဒါက तू ကကျွန်တော်တို့အဲ့မှာထူးခြားချက်ကကျွန်တော်3နောက်ပိတ်လေးဒီနဲ့နောက်ပိတ်တူနောက်ပိတ်လေး तू ဆင်းတာပေါ့နော်ဒီမှာဒီ9နောက်ပိတ်က9နောက်ပိတ်လို့ဆင်းပြီးတော့ဒီ6336နောက်ရှည်ရွဲပေါ့ဗျာဒီမှာဆိုလို့ရှိရင်လဲ3နောက်ပိတ်က3နောက်ပိတ်လို့ဆင်းပြီးတော့6ရှည်က6556ရှည်ရွဲပေါ့နော်ဒီမှာဆိုလို့ရှိရင် तू က3နောက်ပိတ်က3နောက်ပိတ်လို့ဆင်းပြီးတော့6556ရှည်ရွဲပေါ့နော်အဲ့တော့563နဲ့ပြန်ညာကြီးပေါ့နော်ပြန်ညာကြိုက်တဲ့လူတွေကတော့ဒါထိုးလို့ရတယ်ပေါ့နော်563နဲ့653ပေါ့နှစ်ကွက်နောက်တစ်ခုကကျွန်တော်ဒီ63လွဲတွေကိုကျွန်တော်လိုက်ကြည့်တာပေါ့နော်ဒီမှာ63ဒီ9ချိန်မှာသူက63လို့တွဲတာ9ချိန်မှာ63လို့တွဲတယ်အောက်မှာသူက10ခါလို့ရှိတယ်ပေါ့နော်အဲ့နေပြီးဒီမှာလဲသူက9ချိန်မှာသူက63လို့ပဲတွဲတာတွဲပြီးတော့အောက်မှာလဲသူက10ခါပဲနော်နောက်တစ်
နောက်တစ်ချက်ကကျွန်တော်ဒီမှာ9ချိန်မှာပဲသူက63လို့နောက်တွဲပြီးတော့သူက10ခါထူးခြားတာတွေအတွက်သူဘေးမှာတော့6 break တွေရှိတယ်ဒီမှာ6လေး6ပေါ့နော်ဒီမှာကျတော့959ပေါ့နော်ဒီမှာကျတော့339ပါတယ်6 break တွေထွက်ထားတာဒီ63နောက်တွဲက9ဖြစ်လို့မြန်9ပါတယ်9 break တွေထွက်ထားတာလားပေါ့နော်သူ့အောက်ကိုကျွန်တော်လိုက်ကြည့်တော့ဒီမှာခုနကကျွန်တော်653ဆိုတဲ့ကဏ္ဍကြီးတွေ့တာပဲကဏ္ဍကသူ့ရဲ့ဒီတပွဲကျော်ကကဏ္ဍက1ချိန်ပေါ့ဗျာသူ့ရဲ့တပွဲကျော်မှာဆိုတော့ဒီ365ရှိရဒီမှာကဏ္ဍကနေဒီကဏ္ဍပေါ့နော်ကျွန်တော်ဒီဘက်ကတ်တွေကြောက်တော့မတူတာတွေရှိလို့ကျွန်တော်1ချိန်လို့ပဲယူဆလိုက်တာသူအဲ့မှာလဲသူကဒီ3နောက်ပိတ်က3နောက်ပိတ်ပဲနော်ဒီ3နောက်ပိတ်လေးက3နောက်ပိတ်ပဲဒီရှိရကဏ္ဍ1ချိန်အဲ့လိုပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ63 8ခါပြီးတော့ဒီ6 break ပေါ့နော်6 break အောက်မှာသူကဒီ3နောက်ပိတ်ကကျွန်တော်3နောက်ပိတ်ပဲပေါ့နော်သူ့ရဲ့တပွဲကျော်က920ဆိုတဲ့ကဏ္ဍလေးကကျွန်တော်1ချိန်ပေါ့နော်1ချိန်ဆိုတာထက်သူကဒီအခွာရွဲလေးကကစားပြီးတာပေါ့နော်ဒီရှေ့ကက်ကလည်းကျွန်တော်ဒီ35ဆိုတဲ့အခွာရွဲလေးကဒီမှာကစားပြီးတာပေါ့နော်ဒီဘက်မှာကြည့်လိုက်လို့ရှိရင်ကျွန်တော်63ရှိရွယ်8ခါဆိုလို့ရှိရင်ကျွန်တော်3နောက်ပိတ်လေးက3နောက်ပိတ်ပေါ့နော်3နောက်ပိတ်လေးက3နောက်ပိတ်ရှိမယ်3နောက်ပိတ်လေးက3နောက်ပိတ်သူ့ရဲ့တပွဲကျော်ကကျွန်တော်4-8ဆိုတဲ့ကဏ္ဍ1ချိန်ပေါ့အဲ့တော့ဒီအခွာလေးပေါ့နော်အဲ့တော့အခွာလေးက4-1ဆိုတော့ကျွန်တော်4-1-3ပေါ့ဗျာဒါကတော့ break 8ပေါ့နော် break 8ကြိုက်တဲ့လူတွေလည်းရွေးချယ်လို့ရအောင်လို့လောလောဆယ်ကျွန်တော်ကဏ္ဍ3ခွက်490ရောဆိုလို့ရှိရင်တော့ကဏ္ဍ4ခွက်ပေါ့ဗျာorgan ဖြစ်ရလောက်အောင်ကြီးထိတော့မစိုက်မကောင်းသေးဘူးပေါ့ဗျာစိုက်ကောင်းတာလေးတွေကျွန်တော်ရှာထားတဲ့ဒါပေမဲ့အချင်းကြီးမကြသေးလို့မို့လို့တော့မပြသေးဘူးပေါ့နော်မွေးကနန်းစိုက်လည်းရှိတယ်ဗျမွေးကနန်းစိုက်ကတော့နောက်ရက်မှာကျွန်တော်ဖိုင်နဲ့တက်တင်ပေးပါမယ်organize site တွေပါတွေ့ခဲ့လို့ရှိရင်လည်းကျွန်တော်ထပ်ပြီးတော့တင်ပေးပါမယ်ကျွန်တော်အားလုံးကို 3D နဲ့ပတ်သက်ရင်အားလုံးကိုကန်ကောင်းစေချင်ပါတယ်ဗျဟုတ်ကဲ့